ဟယ်လိုမင်္ဂလာပါပြန်တွေ့ကြပါပြီเนาะအခုဒီတစ်ခါဗီဒီယိုကကြတော့ lesson 6ဖြစ်ပါတယ်သင်ငန်းစာ6ပေါ့เนาะအခြေခံပတ်သက်တဲ့အခြေခံနဲ့ပတ်သက်တဲ့သင်ငန်းစာ6ရောက်လာပါပြီသင်ရမယ့်အဓိကကတော့喝牛奶不喝咖啡ဆိုတာကနွားနိုးတောက်မယ် coffee မတောက်ဘူးပြောချင်တာတောက်မယ်မတောက်ဘူးနဲ့ဟာကိုရှင်းပြပေးတော့မှာဖြစ်ပါတယ်ဒါဆိုရင်မိနီလေးတွေကိုစကြည့်ကြရအောင် let's go မိနီအစ်စ်ပေါ့နော်မိနီအစ်စ်တွေသင်ငယ်စာတွေမှာအများနဲ့မိနီအစ်စ်လေးပါမယ်မိနီအစ်စ်တွေကိုကြက်ပြီးတော့မှာအဲဝါကြပုံစံလေးတွေစကေပြောပုံစံလေးတွေကိုလေ့လာကြမယ်အခုမိနီအစ်စ်ပေါ့နော်ပေါင်မုတ်ပေါင်မုတ်ပေါင်မုတ်ကိုဘယ်လိုပြောမလဲမြန့်ပေါင်ရီအန်ရန်မော်ရန်မြန်မြန့်ပေါ်အောင်ပေါင်မြန့်ပေါင်မြန့်ပေါင်ဆိုတာပေါင်မုတ်မြန့်ပေါင်ဆိုတာပေါင်မုတ်မြန့်ပေါင်ជីတဲအန်တန်雞蛋雞蛋ဆိုတာကြက်ဥ雞蛋ဆိုတာကြက်ဥဥဆိုရင်蛋လို့ပြောတာပေါ့เนาะအရှိအနေပြီးတော့ဒီတတဝါတွေရဲ့အတန်အတနာမည်တွေကိုပေါ့เนาะပေါင်းလိုက်တာအဲ့တော့ជីဆိုတာကြက်蛋ဆိုတာဥ雞蛋ကြက်ဥ雞蛋蛋蛋雞蛋ကြက်ဥ牛牛奶奶牛奶牛奶牛奶ဆိုတာနွားနို့牛ဆိုတာနွားနိုင်ဆိုတာနို့အဲ့တော့နှစ်ခုပေါင်းတော့နွားနို့牛奶နွားနို့ခဲအားခါ for a fee coffee coffee ဆိုတာ coffee ဖြစ်ပါတယ် coffee coffee ကို coffee လို့ခေါ်တယ်吃吃吃沙地吃沙地喝喝喝喝喝喝喝什么到底喝到底滋凹脚是岸上脚上脚上什么奶奶脚上奶奶什么什么芭蕾မြန်မာတွေကပေါ့နော်နာမည်တစ်ခုခေါ်လိုက်တယ်ဆိုဥပမာနီနီဖြူဖြူမောင်မောင်ဆိုရင်ရှင့်ပြအဲ့လိုမျိုးပေါ့နော်တရုတ်တွေမှာကြတော့ဥပမာဘဒူဘဒူပေါ့ဥပမာရှင်းရှင်းလို့ခေါ်လိုက်ရင်什么သူတို့ကအဲ့လိုမျိုးထူတာများတယ်ပေါ့သူတို့ရဲ့နာမည်ခေါ်ပြီးနာမည်ခေါ်လိုက်ရင်ပြန်ဖြေတာဆမောနဲ့တုံးတာပေါ့နော်အဲမြန်မာလိုဘာသာပြန်လိုက်ရင်တော့တိတ်ပြီးတော့နားထောင်လို့တိတ်မကောင်းဘူးပေါ့နော်ဒါပေမဲ့သူတို့ကတော့ပုံမှန်ပါပဲအဲ့တော့ဆမောဆိုတာဘာလဲမြန်ပေါင်းမော်ရင်မြန်ပေါ်အောင်ပေါင်းမြန်ပေါင်းပေါင်မုတ်ជីတဲအန်တန်ជីတန်ကြက်ဥနေယုံညိုနေအိုင်းနိုင်ညိုနိုင်နွားနုခဲအားခါ for a fee coffee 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 chi chi sa di he he dao di zao shan zi ao zao shi an shan zao shan ne ne shi mo shi mo ba le shi mo ba le mian bao bao mou ji de借物暖露牛奶 coffee 咖啡啥的吃到底喝能耐脚上什么芭蕾的 mini lady 不能 mini lady 还没明白哦的塞隆文件老百姓的 mini lady 已经接吧အခုကဝါကျပုံစံပေါ့နော်ဝါကျပုံစံဝါကျပုံစံဆိုရင်ကြောင်ရှန့်ဟောင်းကြောင်ရှန့်ဆိုတာခုနကပါတယ်နက်နက်ဟောင်းဆိုတာကောင်းတယ်မင်္ဂလာပါအတိတ်ပဲအဲ့တော့ကြောင်ရှန့်ဟောင်းဆိုရင်မင်္ဂလာနက်နက်ခင်းပါကြောင်ရှန့်ဟောင်းမင်္ဂလာနက်နက်ခင်းပါမြန်မာပြည်မှာတော့မင်္ဂလာနက်နက်ခင်းပါလို့သုံးတာနည်းတယ်ပေါ့နော်ဒါပေမဲ့တရုတ်ကတော့ကြောင်ရှန့်ဟောင်းအသုံးများပါတယ်ကြောင်ရှန့်ဟောင်း你喝什么
내이니허到底什么把嘞？那动物包来着？你喝什么？您把到门嘞？都啊喝啥到底？什么嘞？都来没说音，把到门嘞撇断。哎罗，把嘞啊蹦地啵喏。哎那嘛，啥地说嘞？把啥门嘞？说不着急嘞？你吃什么？好把嘞？哎罗，别话嘛吧。我喝牛奶，我暖暖倒霉。我 subject 喝白牛奶名称 no object 暖暖倒霉。我喝牛奶，我暖暖倒霉。我不喝咖啡，我 coffee 没倒不。哎呦，嘛不，你懂这呢？所以半夜是嘛不听阿妹。哎呦，我不喝咖啡，你嘛啰嗦呢？我喝。我咖啡不喝，阿拉咪变滴滴袂撇台湾喏。那么第二个叫罗白果饮料啊嘞，哎罗我不喝咖啡，我不喝咖啡，咖啡你阿妈古，滴迷你亚的路亚嘞是该弄哩的东路亚吧嘞，喏不喝，我不喝咖啡。吃熬早是是晚上早上喝熬好早上好，明兰的那天吧，那你喝你喝什么？您把倒门嘞？我喝喝喝，那有牛那爱奶，我喝牛奶。我不不不喝喝喝啊咖啡啊啡，我不喝咖啡。啊，酷啊！罗啊，蛋炒一拍鸡吧，喏，拍鸡鸡吧，啊，蛋炒比着，不老炒鸡么嘞？面包、泡沫、鸡蛋、植物、牛奶、暖炉、咖啡、果皮，吃啥的？吃什么？把啥么嘞？吃面包、泡沫啥的？喝到底。不喝没倒铺，不喝咖啡果皮没倒铺。你吃什么？您把啥门嘞？我吃鸡蛋，我接乌啥嘞？你喝什么？您把倒门嘞？我喝牛奶，我暖炉倒的。哎罗，面包、泡沫、鸡蛋、植物、牛奶、暖炉、咖啡、果皮，吃啥的？吃什么？把啥么嘞？吃面包、泡沫啥的？喝到底？不喝没倒铺，不喝咖啡、果皮没倒铺。你吃什么？你吃什么？你把啥么嘞？我吃鸡蛋，我接乌啥的？我吃鸡蛋，你喝什么？你把倒门嘞？我喝牛奶，我暖炉倒的。我不喝咖啡，我咖啡没倒铺。我不喝咖啡，我咖啡没倒铺。ဒီဗီဒီယိုလေးကိုကြည့်ရတာအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါကကတိဥစာရဲ့အခြေခံဘေးစစ်လေးတွေပါเนาะဒါဆိုရင်ဒီဗီဒီယိုကြိုက်တယ်ဆိုရင် like and subscribe လေးလုပ်ပေးကြပါကျေးဇူးများတင်ပါတယ် thank you ရှေ့ရှေ့大家再见